ဒီကနေ့ကျင်းပတဲ့ပြည်သူ့ညွတ်တော်ကိုအေရဝတီတိုင်းဒေသကြီးကတောင်လယ်သမားတွေလာရောက်လေ့လာခဲ့ပါတယ်။တောင်လယ်သမားတွေကလက်တလောကြုံတွေ့နေရတဲ့အသိစိတ်ခံလက်မြေပြန်လည်ရရှိရေးကိစ္စ၊စိုက်ပျိုးစရိတ်ချင်းငွေအပြည့်အဝမရရှိတဲ့ကိစ္စတွေကိုဒေါအောင်ဆန်းစုကြည်နဲ့ဆွေးနွေးခဲ့ကြပါတယ်။လယ်ယာမြေအငင်းပေါင်းမှုပြဿနာတွေကိုသက်ဆိုင်ရာအုပ်ချုပ်ရေးအဖွဲ့အစည်းတွေကတေချာဖြည့်ရှင်းဆောင်ရွက်ပေးဖို့လိုအပ်တယ်လို့ဒေါအောင်ဆန်းစုကြည်ကပြန်လည်ဆွေးနွေးခဲ့ပါတယ်။အဲ့တော့နံပါတ်၁ကတော့ဒီနေရာလေယာမြေကိစ္စဒါအင်တာရှုပ်ထွေးတယ်ဆရာမမပြောရရင်အင်တာရှုပ်ထွေးတယ်ဆိုတာဟိုဥပဒေလည်းပါတယ်နောက်ပြီးတော့နောက်တစ်ခုကလည်းကျွန်တော်တို့ပြည်သူတွေရဲ့လုပ်ပုံလုပ်ရေးဥပမာဆိုဆာရဲဆာသားနေမထားတာဒါကျွန်တော်တို့ရဲ့ရင်ကျေးမှုရပေါ့ဆာရဲဆာသားနေတစ်ခါလဲတိတ်နေမယ်လဲခြာစားတာလို့ခြာစားစားနေတာလို့ဖြစ်ပါတော့အဲ့တော့ဘိုင်ဆန်မှုတွေပါတယ်ဟိုလက်တွေထောက်ထားပြရတဲ့နေရာမှာရှိအားနဲ့ချက်ရှိဟုတ်အဲ့တော့ပြဿနာဖြစ်တယ်ဖြစ်တယ်အဲ့ဒါကြီးရဲ့အဲ့တော့ဒီဟာကြီးကဟိုလွယ်လွယ်နဲ့ဖြည့်ရှင်းပေးလို့ရတယ်ဟာမဟုတ်ဘူးနဲ့ဖြည့်ရှင်းလို့မရတာတော့ဘူးတကယ်တော့အုပ်ချုပ်ရေးပိုင်းဆိုင်ရာကြီးကပြည်ပစီလုပ်မယ်ဆိုလို့ရှိရင်နော်တက်မှုရှိတယ်တောင်သူတွေအနေနဲ့မိမိတို့ရဲ့လေယာဉ်မြေတွေကိုလွယ်လွယ်ကူကူနဲ့မရောင်းချတဲ့ညောင်းအခက်အခဲတွေကိုတိုင်မင်ဆွေးနွေးပြီးလှုပ်ဆောင်တဲ့နယ်လို့ဒေါန်ဆန်းစုကြည်ကပြောပါတယ်ဖြည့်ရှင်းလို့ရှိရင်ချို့နေရာတွေမှာမြေစည်းတွေတက်သွားလို့ရှိရင်ချို့တဲ့ကမာတွေကရုံးကားရတာလူများလို့အကျွေးတွေလည်းတင်မျိုးလွယ်လွယ်နဲ့ရောင်းပလိုက်အဲ့တော့တောက်နိုင်ကြတယ်လို့ထင်ပါတယ်။အိမ်လွယ်လွယ်နဲ့မရောင်းပါဘူး။အဲ့ဒီရောင်းပြပြန်ရမှာဘယ်လိုလဲ။ရောင်းပြပြန်ရမှာ။နောက်တော့ရောင်းပြဆိုလို့ရှိရင်ကို့မှာဒီရွေးချက်တစ်ခုရှိရတယ်။ဒီမျိုးရောင်းပြရတဲ့ပိုက်ဆံတွေပါလို့။အဲ့တော့ရတဲ့ပိုက်ဆံတွေအကျွေးတွေပေးကဘာမှမကြံဘူးစင်ကွာလို့။အဲ့ဒါစဉ်းစားတယ်။အချို့ကြတော့ရတဲ့ပိုက်ဆံတွေရင်းနှီးမြှုပ်နှံမှုမလုပ်ဘူး။အဲ့ဒါပဲထိုင်စားလို့ကိုယ်လွာရတယ်။ဒါမှမဟုတ်အဲ့ဒါကိုတော့စဉ်းစားစားဆံလို့ရှိတယ်။တောင်သူတွေအတွက်အစိုးရကထုတ်ချစ်ပြတဲ့စိုက်ပျိုးစရိတ်ချင်းငွေတွေကိုလည်းလေယာမြေအတွက်အသုံးမပြုဘဲနဲ့တခြားနီးလန်းတွေနဲ့အသုံးပြုတာမျိုးတွေဟာလည်းမဖြစ်သင့်ဘူးလို့ဒေါအောင်ဆန်းစုကြည်ကပြောပါတယ်။နောက်တစ်ခုကချင်းငွေကိစ္စ။သူချင်းငွေတွေကိုထုတ်ပေး။ချင်းငွေတွေထုတ်ပေးတဲ့ဟာမှာဒါကျမတို့အတွေ့အကြုံကပြောတာနော်။နေရာပြည်တိုင်းပဲမှာတော့မသိဘူး။ကျမတို့ရန်ကုန်တိုင်းပဲမှာဖြစ်လို့ဆိုတော့ချင်းငွေကိုတို့နည်းနည်းလေးနဲ့ခြေလို့ရှိရင်ကျွအဲ့လိုချေးပြီးတော့ပြန်ပြီးတော့လေလေပါအရင်ကနေပဲလေမင်းကမြောက်လာမယ်ပို့ပြီးကြည့်ရတဲ့ကောဒီလိုစားလို့အဲ့လိုမျိုးတွေလည်းရှိတယ်အဲ့တော့ကိုယ့်ဘက်ကလည်းကိုယ်ယုံရတယ်ကိုယ့်ဘက်ကလည်းကိုယ်လုခံရလို့ရတယ်တစ်ခါကအစိုးရဘိုင်းဆိုင်ရာဥပဒေပြုဘိုင်းဆိုင်ရာကိုလုဖို့ကိစ္စရတော့သူတတ်နိုင်တာကျိုးတော့ဒါပေမဲ့အခုအင်အားနဲ့လုဖို့အနေနဲ့ခက်တယ်ကျွန်တော်တို့လုနိုင်တာပါရှိလို့ဆိုတော့နိုင်ငံတကာအဖွဲ့အစည်းတွေဒီငွေကြေးဆက်ရှိဒီလိုဒီလိုဒီလိုအခြေအနေရှိတယ်ဆိုတော့အဲ့ဒါတွန်းအားပေးတယ်ဘုန်းကြီးအဲ့ဒီအဲ့မှာတော့ပြီးတော့ဒီဒေသမားတွေကြွေးကြေဖို့ပဲကြွေးကြေဖို့စီမံရေးတစ်ခုကလိုတယ်လို့ ARD တိုင်းကတောင်းလေသမား90ကျော်ဟာဒီနေ့ပြည်သူ့လွှတ်တော်ကိုလာရောက်ခဲ့တာဖြစ်ပြီးလွှတ်တော်ခိတ္တရန်နာချိန်မှာအမျိုးသားဒီမိုကရေစီအဖွဲ့ချုပ်ဥက္ကဋ္ဌဒေါအောင်ဆန်းစုကြည်နဲ့တွေ့ဆုံခဲ့ကြတာဖြစ်ပါတယ်ခင်ဗျာ